မင်္ဂလာပါရှင်စပုတ် PDF မြန်မာမှကျေးဇူးလိုက်ပါရယ်2024ခုနှစ်ဧပြီလ23ရက်နေ့စနေနေ့မဟာတကြံအကျိုးနေ့အတွက်နောက်ဆုံးရပြည်တွင်သတင်းများကိုတင်ဆက်ပေးကြပါရယ်တရင်ကောင်းစီစစ်ကောင်းဆောင်မင်းအောင်လှိုင်တကြံကလပြည်ဦးလွင်မှာတော့အနာယူတော့လဲသူဘက်တော်သားစစ်ဘိုလ်ချုပ်များအလုံးကိုတပြုံတမခေါ်သွားမြရီမျိုးတို့စစ်ကူတက်လာတဲ့စစ်ကောင်စီရင်တန်းကိုကြားဖြတ်တိုက်ခိုက်မှုစစ်သား30ခန့်သေဆုံးပြီးတန်ကြပ်ကကားတစ်စီးပါဝင်စစ်ကား2စီးထပ်မံပျက်စီးငပလီပန်းဖြေကမ်းခြေတရှိတဲ့တနက်မျိုးမှာအေအေနဲ့စစ်ကောင်စီတက်ကြတိုက်ပွဲဖြစ်ပွားရခိုင်ပြည်တောင်ပိုင်းအထိတိုက်ပွဲများကျယ်ပြန့်လာဆရှိတဲ့တဲ့တွေနေကိုတင်ဆက်ပေးကြပါမယ်ဦးစွာစေကောင်းဆောင်မင်းအောင်လှိုင်တကြံကာလပြည်ဦးလွင်မှာတော့အနာယူတော်လဲသူ့ဘက်တော်သားစစ်ဘိုလ်ချုပ်များအလုံးကိုတပြုံတမောက်ခေါ်သွားတဲ့ဆိုတဲ့တဲ့ကိုတင်ဆက်ပေးကြပါမယ်။ပြည်ဦးလင်းတမရအုပ်ချုပ်မှုတင်တဲ့အကြောင်းမှာစစ်ဘိုလ်ချုပ်များအလုံးနဲ့အတူနေထိုင်နေတဲ့ဆိုတဲ့အကြောင်းကိုပြပြပေးကြပါမယ်။အကြံဘက်စေကောင်းဆောင်မင်းအောင်လှိုင်ဟာနေပြီးတော့မှမရှိတော့ပဲတကြံကာလပြည်ဦးလွင်မှာတော့ရောက်အနာယူနေပါရယ်။ဧပြီလ12ရက်နေ့ညနေပိုင်းမှာနေပြီးတော့ကနေပြည်ဦးလွင်ကိုထွက်ခွာခဲ့တာဖြစ်ပြီးထူးခြားတာကတော့သူတဦးရဲသွားနာတာမျိုးမဟုတ်ဘဲနဲ့သူ့ရဲ့လူတွေဖြစ်တဲ့ကြီးရည်လေးစစ်ဘိုလ်ချုပ်တွေစစ်ကောင်းစီအဖွဲ့ဝင်တို့တိုင်မှုကဆတ်ထမှုတွေကိုပါတပါးတဲ့တပြုံတမကြီးခေါ်ချသွားတာဖြစ်ပါတယ်။ရခိုင်နှင့်တကြံကာလရီဆိုရင်မင်းအောင်လှိုင်ကမိသားစုနဲ့အချိန်ဖြုံးလေးရှိပြီးဒီမှာတော့ထူးထူးခြားခြားစစ်ဘိုလ်ချုပ်တွေကိုပါသူ့အနာမှာခေါ်ထားတာဖြစ်ပါတယ်။ပြည်ဦးလည်းရရှိနေတဲ့မင်းအောင်လှိုင်ဟာသူစီစဉ်ထားတဲ့နိုင်ငံတော် AK ဟာတက်မတော် VIP AK ရနဲ့သူ့ရဲ့အိမ်လူနေရာမျိုးတွေမှာမနေဘဲပြည်ဦးလည်းတက်မတော်အုပ်ချုပ်မှုတနင်္ဂနွေအတွင်းမှာတခြားစစ်ဘိုလ်ချုပ်တွေနဲ့အတူအဖွဲ့လိုက်နေထိုင်နေတယ်လို့သိရှိရပါတယ်။တချို့ကပြည်ဦးလင်တက်မတော်အုပ်ချုပ်မှုတနင်္ဂနွေမှာရှိတဲ့အေးရိတ်တာလုံးချင်းလေးမှနေပါတယ်။ကျန်တဲ့စစ်ဘိုလ်ချုပ်ကြီးတွေကအဆောင်ကြီးတွေမှာအခန်းတွေပြန်ခွဲချပေးထားတယ်။ကြီးရည်လေးကစားထားမှုတွေအခြားရာရှိချုပ်ညွှန်ကြားမှုတွေကိုအဆောင်ကြီးတွေမှာအခန်းတွေပြန်ခွဲချထားပေးတယ်လို့စစ်ဘက်သတင်းရင်းမြစ်ကပြောဆိုပါရယ်။နေပြီးတော့မှသဘောထားတင်မာနေတဲ့စစ်ဘိုလ်ချုပ်ဟောင်းတချို့ကအကြမ်းဖက်မင်းအောင်လိုင်ကိုဖျောက်ချပြီးအာဏာလုယူဖို့ကြံစည်တဲ့အတွက်ဖမ်းဆီးမှုတွေရှိနေချိန်မှာမင်းအောင်လိုင်ကပြည်ဦးလင်ကိုစစ်ဘိုလ်ချုပ်တွေခေါ်ပြီးအဖွဲ့လိုက်တွားရောက်အနာယူနေတာလည်းဖြစ်ပါရယ်။ဒါအပြင်သူစီးနေနေတဲ့စစ်တပ်ရဟတ်ရင်နဲ့လေယာဉ်တွေကိုလည်းတကြံကာလအတွက်လေတက်ကိုအစင်သင့်ပြင်ခိုင်းထားတယ်လို့လည်းသိရှိရပါတယ်ရှင်ဆလပီမြရီမျိုးတို့စစ်ကူတက်လာတဲ့စစ်ကောင်စီရန်တန်းကိုကြားဖြတ်တိုက်ခိုက်မှုစစ်သား30ခန့်သေဆုံးပြီးတန်ကြပ်ကကားတစ်စီးပါဝင်စစ်ကား2စီးထပ်မံပျက်စီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ကရင်ပြည်နယ်မြရီမျိုးတို့စစ်ကူပင်းရန်ကြီးတက်လာတဲ့အကြမ်းဖက်စစ်ရန်တန်းကိုကြားဖြတ်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သား30ခန့်သေဆုံးပြီးတန်ကြပ်ကကားတစ်စီးပါဝင်2စီးပျက်စီးခဲ့ကြောင်းကြားဖြူစစ်ကြောင်းမှတာဝန်ရှိသူတို့ကပြောကြားလိုက်ပါတယ်ဧပြီလ17ရက်နေ့ကစတင်ပြီး KNU KNL ပူးပေါင်းတပ်ဖွဲ့ကတင်ပိုက်ထားတဲ့မြရီမျိုးကိုပြန်လည်ရယူနိုင်ရန်အတွက်ကော့ဂရီမျိုးရှိအကြမ်းဖက်စစ်တပ်အတွင်းမှရချီတဲ့ကျမ်းပတ်စစ်သားတွေဟာတန်ချက်ကကာဖောကများဖြင့်လေးချောင်းလက်နက်ကြီးပစ်ကူယူကခြိတက်လာခဲ့ကြောင်းထို့သို့ခြိတက်လာတဲ့စစ်ကူစစ်ကြောင်းကို KNL ပူးပေါင်းတပ်ဖွဲ့ကကြားပြတ်တိုက်ခိုက်လျက်ရှိရာဧပြီလ17ရက်နေ့မှစတင်ပြီးယနေ့ဧပြီလ23ရက်နေ့အထိအကျမ်းပတ်စစ်သား30ခန့်တိစုံပြီးတင်ကားတစ်စီးဖောကားတစ်စီးပျက်စီးသူကိုမျက်မြင်တွေ့ရှိခဲ့ရကြောင်းသိရှိရပါတယ်။အခုအရှောက်လန်းကိုတက်နေတဲ့စစ်ကွေးတွေမင်းကလည်းကြားတယ်ဒီနေ့လည်းကြားတယ်တန်ချက်ကတင်ကားတစ်စီးဖောကားတစ်စီးပျက်စီးတယ်အဲ့ဒါကတော့မျက်မြင်ပေါ့အရှောက်လန်းအတက်မှကျန်ခဲ့တာကျန်တဲ့လမ်းပိုင်းမှာလည်းကျန်ခဲ့နိုင်တယ်ခွေးတွေကတော့ခံမှန်းကြီး20 30လောက်တော့ရှိမယ်ခွေးတွေကဆက်တက်လာနေတော့မယ်သူတို့လည်းဒီတချီတော့မိကုံရန်ကုံထုမဲ့သဘောပါပဲအဲ့ဒီလိုတက်မိတာပေါ့ဝိုင်းတွဲလျင်နေတော့တောက်လျှောက်နေပါခေါင်းမပြန်ဝဲနေတာဝိုင်းတွဲလျင်ပြန်ထွက်ရင်လက်နဲ့ကြီးနဲ့ပြစ်တယ်လို့သိရတယ်ဆိုပြီးကြားပြူစစ်ကြောင်းမှတာဝန်ရှိသူကပြောကြပါတယ်ထို့သောစစ်ကြောင်းထုတ်လာခြင်းလေကြောင်းမှဝိုင်းတွဲလျင်ဖြင့်ပြန်ဝဲကင်းယူပေးတဲ့အပြင်လက်နဲ့ကြီးများဖြင့်လည်းပြစ်ခတ်ခဲ့ကြောင်းတို့တို့လက်နဲ့ကြီးများဖြင့်ပြစ်ခတ်မှုတွေကြောင့်ကော့ဂရိတ်မျိုးနဲ့မောင်မရွာတဲ့ကြီးရွာနဲ့အမျိုးသမီးတူတူသုံးပြီး၃ဦးတရားရရှိခဲ့တယ်လို့သိရှိရပါတယ်ရှင်ကျမ်းပတ်စစ်ကူစစ်ကြောင်းကယခုကကော့ဂရိတ်မျိုးနဲ့ကွန်ရဲကြေးရွာအုပ်စုရွာတိကုန်းကြေးရွာနေရှိအာရှလမ်းမတောင်ကြီးတို့ရောက်ရှိနေပြီဖြစ်ကြောင်းသိရှိရပါတယ်ရှင်ဇလပီငပလီပန်းဖြေကမ်းခြေတရှိတဲ့တံတွဲမျိုးမှာအေအေနဲ့စစ်ကောင်စီတက်အကြတိုက်ပွဲဖြစ်ပွားရခိုင်ပြည်တောင်ပိုင်းတိတပွဲများကျပြန့်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်တောင်ပိုင်းတံတွဲမျိုးနယ်မှာယနေ့နနက်ပိုင်းအေအေနဲ့စစ်ကောင်စီတက်များအကြတိုက်ပွဲများဖြစ်ပွားခဲ့ကြောင်းဒေသခံပြည်သူများကပြောဆိုကြပါရယ်။ဧပြီလ13ရက်နေ့နနက်6နာရီမှနနက်6နာရီ30မိနစ်အချိန်ထိတံတွဲနဲ့ရွှေလီကြားမှာတိုက်ပွဲဖြစ်ပွားခဲ့ကြောင်းတိုက်ပွဲဖြစ်ပွားရနေရာကတော့တံတွဲမျိုးနယ်ဆယ်မိုင်ကွာမှာတရှိတာဖြစ်ပြီးကွေချောင်းရွာတစ်ဖက်ကစရုပ်ရွာဟောင်းမှာဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းတိုက်ပွဲဖြစ်ပွားလက်နက်ကြီးပြခတ်တဲ့နဲ့တွဲလိုက်တော့များပြခတ်ခဲ့ကြကြောင်းရှင်းတိုက်ပွဲမှာအေအေဘက်မှစစ်တပ်တချို့ကြဆုံးကြောင်းသိရှိရပါတယ်။အေအေနဲ့စစ်ကောင်စီတပ်များတိုက်ပွဲဖြစ်ပွားတဲ့တန်တွဲမြို့နယ်ဟာနမဲကျော်ငပလီကမ်းခြေတရှိတဲ့ဒေသဖြစ်ပြီးတိုက်တွေ့တိုက်ပွဲများမှာရခိုင်ပြည်နယ်တောင်ပိုင်းအထိပါစိတ်ဝင်ကြပြန့်လာခြင်းလည်းဖြစ်ပါတယ်။ဒဇန်ကလအတွင်းမှာလည်းအေအေကလက်နက်မချတဲ့ရခိုင်ပြည်အတွင်းကစစ်ကောင်စီတပ်စခန်းများအလုံးကိုထိုးစစ်ဆင်တိုက်ခိုက်သွားမည်ဖြစ်ပြီးစစ်ကောင်စီတပ်ရင်းများအနေဖြင့်ချိန်မီလက်နက်ကြအညံ့ခံရန်လည်းတတိပေးချက်ထုတ်ပြန်လာကြောင်းအထူးသဖြင့်စစ်တွေကြောက်ဖြူတောင်ကုတ်အမ်းမြို့နယ်တို့ရှိစစ်ကောင်
စီရဲ့တည်ရင်ဌာနချုပ်စစ်စခန်းများအနေဖြင့်လည်းအမြန်ဆုံးလက်နက်ချအညံ့ခံကြပါရဲ့အေးအေးကသတိပေးနေကြောင်းသိရှိရပါတယ်ဒီကနေ့2024ခုနှစ်ဧပြီလ23ရက်နေ့မဟာသင်္ကြန်အကျိုးနေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်မကတော့တင်ဆက်သူနှောင်းရင်မွေးဖြစ်ပါတယ်ရှင်